မင်းဆွေရင်ထူးစီကအကျွေး3200ပြန်ရရင်3200ကိုတသနာပါမှာလှူပြီး3000ကိုပြိတ်သက်ကြီးအတွက်မဲပေါက်ပေးမယ်ဆိုတဲ့အေဒင်ကိုဆိုရှယ်မီဒီယာပေါ်မှာနာမည်ကြီးရေပန်းစားတဲ့ပရိသတ်ယောက်ျားတွေအသေးဆွဲကြရသူတထေးမကြီးအေဒင်ကိုတော့ပြိတ်သက်တွေတီးပြီးသားဖြစ်မှာပါ။သားတောင်းရအမေဆိုပေးမယ်လေအပြိုအရှုံးပေးရလောက်အောင်ကိုလှပတာကြောင့်မိန်းကလေးတိုင်းအားကျရတဲ့သူလည်းဖြစ်ပါ යි ။ဇီးပွားရေးလုပ်ငန်းနယ်ပယ်မှာလည်းအောင်မြင်တဲ့အမျိုးသမီးတဦးဖြစ်ပြီးယောက်ျားတွေအကြောင်းနှောကြည့်နေတဲ့ဆရာမကြီးလည်းဖြစ်ပါ යි ။အဖက်ဘက်ကပြေဆောင်နေပေမဲ့လေအခြေရေးကံမကောင်းတာကြောင့်အိမ်နောက်30ကျွဲကအခုချိန်မှာတော့တားသုံးရအမေအပြိုကြီးဖြစ်လို့နေပါ යි လက်ရှိမှာတော့အေတင်ကိုကရီးစားဖြစ်သူမင်းဆွမ်းရီထူးစီအကျွေးသိန်း2200ရမယ့်ကိစ္စနဲ့ပတ်သက်ပြီးပြဿနာတွေတက်လွန်နေပါ යි အေတင်ကိုကကဲအဲ့ဒီငကြွားစီကငွေသိန်း2200ပြန်ရရင်အကုန်လွတ်ပြစ်မယ်တာသနာအတွက်သိန်း1200ကြီးစုအားပေးရသူတွေအတွက်သိန်း1000လှူမယ်အဲ့ဒီငကြွားတင်တဲ့များရှဲလုပ်ပြီးငါအကျွေးပြန်ပေးဆိုပြီးဝိုင်းတောင်းပေးကြပါဦးရှေ့ဆွမ်းရီထူးကအရှက်နဲ့လူလုတာမဟုတ်ဘူးကွမျက်ခွက်စီတုတ်ထားပြီးလူလုတာကဘာမှတ်နေလဲအီတင်ကိုစီကပစံနဲ့ဝယ်ထားတဲ့ခုံလေးကွအီတင်ကိုကိုအမျက်ဘလောက်ပေးမယ်ဆိုပြီးဒီခုံလေးဝယ်ထားတာကွအခုဒီခုံလေးလည်းမပေးချင်တော့ဒီကားလည်းမပေးချင်တော့ဒါမလို့အီတင်ကိုဘာပြောပြောမျက်နာစီဆွတ်ထားတာကွစောက်ခွက်ပြောင်းနေဆိုတာဒါမျိုးခေါ်တာပေးထားတဲ့ငွေတက်တည်မရှိဘူးဆိုပြီးစောက်ခွက်ပြောင်းတာလိပ်ပြာလုံးပါစီကျမအပြစ်ရှိတရားစွဲလို့တပတ်ဆိုဆွဲနိုင်ပါလိမ့်ငါ့အတရားဆွဲနင်တို့ရဲ့ရုံမာမှုကလောကမှာအသက်ရှင်ရမနေနဲ့တော့ငါကတော့ငါ့ငွေမပေးမချင်းထိုက်ရင်းနေမှာတတိယတိုင်းရှိမှာအန်းနေပြောတဲ့သူတွေကြည်သွားကြအဲ့ခုံတွေကျမပတ်စံနဲ့ဝယ်ခဲ့ရဆက်တွေကျမမသိအောင်ခိုးရောင်းစားခဲ့ရကားအောင်ဝယ်လို့ပို့ဝယ်ထားတာအပိုက်စီးထားတာအဲ့ဟာအန်းနာလားအလုတ်လုတ်တာလားကွဲပြောင်းတိကြပါဆိုပြီးရေးသားကအကျွေးပြန်ရရင်တိတ်တထောင်ကိုဗီဒီယိုကြည့်ရှုပေးရပရိသတ်တွေအတွက်လှူမယ်ဆိုပြီးပြောဆိုထားပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးရောအီတင်ကိုကိုအကျွေးသိန်း2200ပြန်ရစီကြလားမင်းဆွမ်းရီထူးကိုရောဘလို့လူစားမျိုးလဲစိတ်ထဲမှာရှိတဲ့အတိုင်းဝေဖန်ပြောပြပေးသွားပါအောင်နော်ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုပေးခဲ့လို့ကျေးဇူးတင်ပါတယ်ရှင်